Hi, Sky and Gauls. It's me, Wi-Fi Coolers, from www.sanitycooler.com. Okay, today we're going to talk about the battery in my iPhone. Let's look at the phone. Let's see how the Cook Flex and Funky Flex go together. Cook Funky Flex, my channel, for even Cook Disolite, string data tiny. STI is string data tiny, so F and Yami name, first name. First name is for even Disolite, PN2, not Cook, PIVT, private little terminal. Because in our the first name variable hari funky clutch class ka lo lo acha mi di clutch ma la bi lo khoy tong song pai khoy a tong cha pai kwe ma shi bu lo pyo lai da no okay bi bi da so yin na tro khu matter khu matter khu di song me pub lic public pbu lic what the heck is going on pub lic public okay we hari why no matter name u sub name and name name sub name and bit of parameter ထည့် မယ် string string argument မှာ ကျွန်တော် name လို့ ထည့် ပေး name ဆို variable တစ်ခု ဘယ် ရ မှာ လဲ အရင် သင်္ကန်း တိုင်း မှာ လုပ် ခဲ့ အတိုင်း ပဲ name ဆို variable ကို create ထည့် လိုက်တဲ့ term ကို လမ်း ယူ မယ် scan number 33 ပြီး ပြီးရင် name name ကို လာ ထည့် ပေး မယ် အဲ့ တော့ name method ကို ရ ပြီး တော့ အဲ့ name method ကို sub name ဆို method ကို ခေါ် ခံ ခဲ့ ရ ရင် သူ လုပ် မယ် အလုပ် က first name ဆို variable တွေ ကိုကျွန်တော်ရဲ့ name variable ရဲ့ demo ကိုထည့်ပေးမယ်။ name variable ရဲ့ demo ကတော့ပြည့်တက်ထည့်လိုက်တဲ့ demo ဆိုတော့ကျွန်တော်သိနေပြီ။ဒီတော့အဲ့ demo ကို first name နဲ့ထည့်ပေးမယ်။ဟိုလာမီးနဲ့ okay နောက်တစ်ဆင့်သွားမယ်။ f n a n e f e n m e oh what the heck okay okay နောက်တစ်ဆင့်ကျွန်တော် variable တစ်ခု disorder method တစ်ခု disorder မယ် pub lic public method ရဲ့နာမည်ကို method ကိုကျွန်တော် string string လို့ထည့်လိုက်then get method ရဲ့နာမည်ကို get name ဆိုပြီးထည့်လိုက်မယ် okay ဒီမှာထူးဆန်းတာလေးတစ်ခုတွေ့ရပြီဘာလဲ public တော့ကျွန်တော်တို့သိတယ် private လည်းသိသွားပြီဒါပေမဲ့ string ဘာလို့ပါလာလဲဒီမှာဖြစ်နေကြတာ void ID void အခု string ဖြစ်လာတယ်ဘာကြောင့်လဲကျွန်တော်တို့ရဲ့ method က return value ထုတ်မှာမလို့ okay return turn return f and yummy name အကယ်၍ foreign method ကိုအခေါ်ခံခဲ့ရရင် get name ဆိုတဲ့ method ကိုအခေါ်ခံခဲ့ရရင်ကျွန်တော်တို့က first name ဆိုတဲ့ variable ကို return တမ်းမှုအဖြစ်ပြန်ထုတ်ပေးမယ် good ဒါကြောင့်မလို့ void လို့မထည့်ပဲနဲ့ကျွန်တော်တို့က string လို့ထည့်လိုက်တာနောက်ဆုံးတစ်ဆင့် pub pub lic public void void public void as a ying saying method name saying တော့ကျွန်တော်တို့ထည့်ရတာအဲ့ဒီလုံးမဲ့လို့ system system.out.pind print line or printf printf ရဲ့အဓိပ္ပာယ်ကိုကျွန်တော်ပြောပြမယ် printf ဆိုတာကသူ့အဖြေထုတ်ရင် format နဲ့ argument နှစ်ခုပါတယ် format ကကြတော့ကျွန်တော်တို့ထုတ်ချင်တဲ့စာတားရဲ့ demo ကိုထည့်ပေးရဲ format မှာur file first name သင်ရဲ့ပထမနာမည်ကတော့ percent passer as well သူနဲ့အတူတွဲထုတ်မဲ့အဖြစ်မှာ argument ပါမယ်အဲ့ argument ကmatter တစ်ခုတော့ most string value တစ်ခုကိုပေါ်တာဖြစ်ရမယ်အဲ့တော့ကျွန်တော်တို့ဒီမှာ passer as ထည့်ပြီးတဲ့နောက်ပိုင်း matter တစ်ခုကိုလမ်းခေါ်မယ်ပါ matter ကိုခေါ်မှာလဲ get name ဆိုတဲ့ matter ကိုခေါ်မှာ okay လမ်းခေါ်လိုက်မယ် gd get gd get and yummy name get name everything lock knocks အခုလုံးအဆင်ပြေသွားပြီပြန်ပြောမယ်အရင်ဆုံးဘာလုပ်လဲ first name variable ပဲတိဆောက်တယ်ဒီ demo ဘယ်ရရပါလဲမသိသေးဘူးဒါပေမဲ့နောက်မှာကျွန်တော်တို့ method တစ်ခုတည်ဆောက်လိုက်တယ် method နာမည်က sub name သူ့မှာ variable parameter က name ဆိုတဲ့ variable ပဲပါတယ်ဘယ်ရရမှာလဲပြည့်တက်ထည့်လိုက်တဲ့နာမည်ရရမှာရလဲရရောအဲ့နာမည်ကို first name နဲ့ကိုထည့်လိုက်တယ်အဲ့တော့ပထမဆုံးမသိဘူးဆိုတဲ့ variable အဲ့အဖြေကပေါ်သွားပြီခု okay အဲ့ဒါပြီးရင်ကျွန်တော်တို့ get name ဆိုတဲ့ method တစ်ခုတည်ဆောက်တယ်သူ့ဘာသူ့ကိုကျွန်တော်တို့က return value ပါတယ်လို့ပြောတယ်ပါရဆိုတဘောနဲ့တိဆောက်ထားတယ်ဒါကြောင့်မလို့ point မတုံမဲ့ string တုံးထားတယ်အကယ်၍များ get name ဆိုတဲ့ method များအခေါ်ခံခဲ့ရရင် return value အဖြစ် f name ဆိုတဲ့ first name ဆိုတဲ့ variable ကိုအဖြစ်ဖြစ်ထုတ်ပေးမယ်ဒီမှာကျတော့ string ဆိုတဲ့ method ကိုတိဆောက်တယ်သူ့ရဲ့အလုပ်ကတော့string value ဖြစ်တဲ့ your first name is ကိုထည့်အဖြစ်ထုတ်ပေးမယ်ဘာနဲ့ပေါင်းပြီးဖြည့်ထုတ်ပေးမယ်ဆိုတော့ get name ဆိုတဲ့ method ကိုလမ်းခေါ်ပြီးဖြည့်ထုတ်ပေးမယ်အဲ့တော့ your first name is whatever the user type your first name isတော့အတုံးပြူတူဘလို့ရရရိုက်လိုက်တဲ့နာမည်ပေါ်လာနေမယ်။ Okay ပထမပိုင်းပြီးသွားပြီ။ဒုတိယပိုင်း coffee class ကိုတော့မယ်။ဒီမှာကျွန်တော်တို့main class တိစောက်မယ် PUBLIC public
STATIS static UID port. I mean, I am main. Okay, main machine is run double. We are STIG screen ergx argument, ergs argument square bracket. And this is this kind scan of method. We don't want to scan import login import java dot uti utilities dot axi and here scanner. Okay. Scanner method you guys are scanner object is on here. See, and here scanner object object name IMPUD input will be like me being new SE and here scanner as DM system dot in. Okay, system dot in so not that object would object could disarm a object are funky as it's called on my video to a object. Shima, I won't give a funky you give me object name X will be like me being OBJ city object which I am. Do you know what you up one key one funky funky machine at the Alamo, the Moody Alamo, human. Okay, being not to know, be the go no system or Saddam Zoya came in print line END year under your of my honesty first name. Okay. ยาไอเอ็นทีติดลงจังเกเรเพิ่มเป็นโอเคเป็นเด็กกันนั่นไม่ใช่ไรไม่ไล่ยังไม่ไล่ยังไม่เนี่ยไอเอ็นพียูดีอินพุตอันนี้เอ็กซ์ตรีนักอะไรอันนี้ไล่อันนี้ทีมีว่าอีมขับบุไอจังลงมีไอไม่ใช่เปล่าพี่ว่าอันนี้ยาไล่แต่บุนักสไลน์อินพุตตัวนักสไลน์จุดยาไล่แต่บุเอสทีอันจีสกรีนบาร์อีเวอร์คูเรมาตัวลองไหมดีรอสกรีนบาร์อีเวอร์คูเอสทีอาร์ไอเอ็นจีสกรีนบาร์อีเวอร์คูดีสอบไปไล่นั่นไม่รู้ทีเอ็มพีแต่บุไปไล่แต่บุรอร
ဟာအဓိကဒီမှာရှိတဲ့အဲ funky class ထဲက sub name နဲ့ကိုသွားထည့်မယ်အဲ့ဒီနာမည်ကိုရလာတဲ့နာမည်ကို sub name နဲ့ကိုထည့်မယ်ဆိုတော့ sct sub dynamic name wizard game bay close ဒီ sub name ရဲ့ parameter ထဲမှာတော့ကျွန်တော်တို့ရလာတဲ့ temporary ကိုထည့်ပေးလိုက်မယ် tmp okay tmp okay temporary variable ကိုထည့်ပေးလိုက်မယ် okayဒီ temporary variable ကဘယ်ရရမှာလဲပြင်းနေထိုက်လိုက်တဲ့နာမည်အဲ့ temporary variable ကို sub name နဲ့ကိုထည့်လိုက်တဲ့အတွက်ကြောင့် sub name ဆိုရင်မှတ်သက်ထည့်ထည့်လိုက်တဲ့အတွက်ကြောင့် sub name ဆိုရင်မှတ်သက်ထည့်မှာရှိမယ် name ဆိုတဲ့ variable တန်ဖိုးကအဲ့ temporary variable တန်ဖိုးနဲ့အတူတူပဲဖြစ်သွားတယ် good to go ပြီးရင်ကျွန်တော်တို့ hobge city object dot ခေါ်သုံးပြီးအဖြေထုတ်တော့မယ်ဘယ်စာတုံးကအဖြေထုတ်မဲ့စာကြောင့်လဲတတတတတတစေးမှတ်တာ okay စေးမှတ်တာကိုခေါ်ပြီးအဖြေထုတ်လိုက်မယ် saying saying sameokay get to go မှန်ပြီမြေပရိုဂရမ်ကို okay နှိပ်လိုက်ဒါဆိုရင် enter your first name လို့ပြောထားတယ်နာမည်ထည့်ပြီးလိုက် wif wifi your first name is wifi program is up and running very great lesson a little complicated but no worry I'm gonna explain you guys one again okay တကယ်ပါခက်ခဲနေလဲ okayခက်ခဲမှာမရှိဘူး funky class ကိုသွားလိုက်ဒီလိုဘာလုပ်လဲ for event ခုတိစောက်တယ် first name သူရဲ့ demo ကိုပေးလိုက်တယ် auto string data type ဖြစ်တယ်ပြီးတော့သူရဲ့ private လုပ်ထားလိုက်တယ်ဘယ်ကောင်းမှလာခေါ်နဲ့ငါလွယ်ပြီးတော့ဘယ်ကောင်းမှခေါ်တော့ငါမရှိဘူးလို့ funky class ကပြောလိုက်တာနဲ့အတူတူပဲပြီးရင်ကျွန်တော်တို့ sub name ဆိုတဲ့ variable တခု method တခုတိစောက်တယ်အဲ့ဒီ method က parameter တခုပါတယ် name ဆိုတဲ့ for event ဘယ်ရမှာလဲပြည့်တက်ထည့်လိုက်တဲ့နာမည်ကို scanner method သုံးပြီး goofy class ကရင် line ယူမယ်ပြီးရင်ဒီ name နဲ့ကိုထည့်ပေးမယ်ပြီးတော့ကဲများဒီ sub name ဆိုတဲ့ variable နော်မှတ်တဲ့အခေါ်ခံခဲ့ရရင်ထုတ်ပေးမယ့်အဖြေက first name ဆိုတဲ့ variable တွေကိုကျွန်တော်တို့ရလာတဲ့ပြည့်တက်ထည့်လိုက်တဲ့နာမည်ဖြစ်တဲ့နာမည်ကိုတူလောင်ထားတဲ့ name ဆိုတဲ့ variable တွေကို name ဆိုတဲ့ variable အဲ့ first name ဆိုတဲ့ variable တွေကို name ဆိုတဲ့ variable demo ကိုထည့်ပေးလိုက်မယ်ပြီးရင်ကျွန်တော်တို့ public string get name get name ဆိုတဲ့ variable တိစောက်တဲ့ public မှာ void မတုံးမနဲ့ string ကိုတုံးတယ်ဘာကြောင့်လဲ return value ရှိမှမို့လို့အဲ့တော့ okay market name ကိုခေါ်ခံခဲ့ရရင်ကျွန်တော်တမိုးတစ်ခုဖြည့်ပြထုတ်ပေးမယ် return value ဖြစ်တဲ့ first name okay ဒီမှာလာပြီးတော့ same method ဆိုပြီးတော့ method တစ်ခုတိစောက်တယ်ပြီးတော့ get name ကိုလမ်းခေါ်တယ်ဖြည့်ထုတ်တဲ့ပုံက print print line မဟုတ်ဘဲနဲ့ print up လို့ဖြည့်ထုတ်တယ်ပြီးရပေါ်တော့ format နဲ့ argument တစ်ခုပါတယ် format မှာကျွန်တော် string data တွေရေးတယ်ပြီးတော့ထူးဆန်းတာလေးက parsum x parsum x အတိအပြာသူနဲ့တွဲထုတ်မဲ့အဖြစ်မှာ string value နောက်တစ်ခုပါတယ်လို့ပြောတာဒီမှာကျွန်တော်တို့ get nameကနေရ string value ရှိတယ်ဘာလဲလဲကနေကိုခေါ်ခံရင် first name ရလာမှာ first name ကဘယ်လာမှာလဲ name ဆိုတဲ့ variable ရလာမှာ
နင်းဆွဲပါလေးပဲဘဲလာမှာလဲရှေ့မှာရှိရကျွန်တော်တို့စကန်နာမက်သက်ကနေပြီးတော့ယူပြီးတော့ပြည့်တဲ့ကြိုင်လိုက်တဲ့တမ်းမဲကိုယူရလာတယ်ဒီမှာထဲမှာနေမှာထဲမှာဒါဟာ string value တခုပြီးတော့ကျွန်တော် goofy class ကိုသွားတယ်အရင်ဆုံး main method တိစောက်တယ်ဒါကတော့နင်းငန်းသာစကရင်စာပြီးတိစောက်ခဲ့တော့လွယ်တယ်ပြီးတော့စကန်နာ import လုပ်တယ်ပြီးစကန်နာတုံးမှုဖြစ်တဲ့အတွက်စကန်နာ object ကိုရဲ့ name ကိုပေးတယ် import လုပ်ပေးလိုက်တယ်သူရဲ့တန်ဖိုးကိုတော့ system in keyboard ကရိုက်ထည့်လာတဲ့တန်ဖိုးမှန်များကို new scanner ဖြစ်သတ်မှတ်ပြီးတော့ input ထဲကိုထည့်ပေးလိုက်တယ် input ဆို scanner object ထဲကိုထည့်ပေးတယ်ပြီးတော့ကျွန်တော်တို့ funky x object ဆိုပြီးတော့ object တစ်ခုတည်ဆောက်တယ် funky class ကိုလမ်းမယူပြီးအသုံးပြုဖို့အတွက်ပြီးရင်သူရဲ့တန်ဖိုး new funky လို့ပေးလိုက်တယ်ဒါဆိုရင် funky class ကတန်ဖိုးတွေကို load လို့ယူသုံးလို့ရသွားတယ်အဲ့ x object ကဒီလိုသတ်မှတ်လိုက်တဲ့အတွက်ပြီးရင် system out print လုပ်တယ်ပြည့်တက်ကိုကျွန်တော် number တစ်ခုရိုက်ထည့်ခိုင်းတယ်သူရိုက်ထည့်လိုက်တဲ့ number ကိုimport.nextline ဆိုတဲ့ method တုံးပြီးယူလိုက်တယ်ပြီးတော့ကြတော့အဲ့ဒီ demo ကို temporary ဆိုတဲ့ string variable တွေကိုခေတ္တတူလောင်းထားလိုက်တယ်ပြီးတော့တူလောင်းလို့ရလာတဲ့ demo မှာ x object တုံးပြီးတော့ funky class ကိုလမ်းဝင်သွားတယ်ဝင်ပြီး set name ဆိုတဲ့ variable ကိုရွေးချယ်တယ်အာ pim လောက်တာပေါ့နော်ဒီ set name ဆိုတဲ့ variable ကိုရွေးချယ်တယ်ပြီးရင် name ဆိုတဲ့ variable ရှိတဲ့နေရာထဲမှာကျွန်တော် temporary ဆိုတဲ့ variable ကိုထည့်လိုက်တယ်ဒီ variable ကဘယ်ပါလဲတိတက်ထည့်လိုက်တဲ့ demo ပြန် object ဆို x object ဆိုပြီးတော့ရေးလိုက်တယ်ပြောချင်တာကတော့ funky class ကိုသုံးတော့မယ်လို့ပြောလိုက်တာ။ဘာကြောင့်လဲ x object ရဲ့ demo က funky class ရဲ့ demo အားလုံးကိုပြောတာ။ပြီးရင်အဲ့ထဲမှာ funky class မှာ method တွေအများကြီးရှိတယ်။ set name method ရှိတယ် get name method ရှိတယ် save method ရှိတယ်။အဲ့ထဲကတစ်ခုပဲကျွန်တော်ရွေးချယ်ပြီးဖြည့်ထုတ်လိုက်တယ်။ save method ပြီးတော့ enter program run ကြည့်လိုက်တော့ enter your first name ပေါ်လာတယ်။ဒါဟာမှန်နေလို့ပြီးရင် wifi လို့ရေးလိုက်တယ်And I call it your first name is Minefer. Okay, good guy. See you again next lesson. Yeah.